တော့ငါးဘုတ်ရအောင်လုပ်ပေးမယ်အဲ့ငါးဘုတ်နဲ့ तू ဘယ်မှာမဆိုတခြင်းဆိုမလား तू ဘာလုပ်မလဲ तू ရက်တည်ရဲ့အတွက် तू အဆင်ပြေသွားမယ်ပေါ့နော်ဒီဘက်က entertainment ဘက်က percentage ယူတာတော့ဘာမှမရှိဘူးကျွန်တော်တို့ဒါအလှသဘောတတ်တတ်နေပဲကျွန်တော်တို့ဒါစူးစမ်းပေးနေပေါ့နော် तू တို့Yeah.